ဂီနီယာမှာအေယာမအမိုက်တောင်ပိုကြီးပြိုကျလို့30ကျော်သေဆုံးဂီနီယာနိုင်ငံမှာအမိုက်တွေစုပုံစွန့်ပစ်ထားရာတောင်ပိုကြီးပြိုကျမှုဖြစ်ပွားခဲ့ပြီးတော့လူ30ကျော်သေဆုံးခဲ့ပါတယ်။အာဖရိကအနောက်ပိုင်းဒေသရင်းနိုင်ငံရဲ့မြို့တော်ကွန်နဂရီနာကအေယာမအမိုက်တောင်ပိုကြီးကညလုံးမမိုးရွာသွန်းမှုတွေအပြီးဩဂုတ်လ23ရက်နေ့အာယုံမတက်မီအချိန်မှာပြိုကျခဲ့တာဖြစ်ပါတယ်။မြို့တော်ရဲ့ဒါအဆာလန်ရက်ကွက်မှာတည်ရှိတဲ့အမိုက်ပုံကြီးပြိုကျမှုကြောင့်သေဆုံးသူ30ထက်မနည်းစာရင်းရရှိထားပြီး22ဦးဒဏ်ရာရခဲ့ကြောင်း6ဦးကအခြေအနေဆိုးရာကြောင့်တာဝန်ရှိသူတွေကပြောပါတယ်။ကယ်ဆယ်ရေးလုပ်ငန်းတွေမှာစစ်သားတွေပါပူးပေါင်းပါဝင်ပြီးအမိုက်တူရီအောင်အသက်ရှင်လျက်ပြီးမိပိတ်မိနေသူတွေကိုလိုက်ရှာနေတယ်လို့အစိုးရကထုတ်ပြန်ပါတယ်။အမျိုးသမီးတို့ကတော့သူကလေး9ဦးကအဲ့ဒီပြဲမှာသေဆုံးခဲ့ကြောင်းအသေးပြောက်စရင်ကအစိုးရထုတ်ပြန်ထားတာထက်ပိုပြီးတော့များနိုင်ကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီအမိုက်ပုံကြီးမှာပြန်လည်အသုံးပြုလို့ရတဲ့ပစ္စည်းတွေရှာဖွေပြီးရောင်းချသူတွေနေထိုင်နေကြတာကြောင့်လည်းထိခိုက်သေဆုံးမှုတွေများပြားခဲ့တာပါ။ပြီးတော့စရင်နွမ်းပါတဲ့မိသားစုတွေကလည်းအဲ့ဒီအမိုက်ပုံတစ်ဝိုက်မှာခနော်နဲ့တဲလေးတွေထိုးပြီးနေထိုင်ကြတာပါ။ကယ်ဆယ်ရေးဖွဲ့တွေကမြေတူးဆက်မြေကော်ဆက်တွေကိုပါယူဆောင်လာပြီးအမိုက်တွေကိုဖယ်ရှားရှင်းလင်းမှုစ조사နေပါတယ်။ဂီနီယာဝင်ကြီးချုပ်မာမာဒူအိုရီဘာကအခင်းဖြစ်တဲ့နေရာထိကိုယ်တိုင်သွားရောက်ပြီးကယ်ဆယ်ရေးဖွဲ့တွေနဲ့လည်းတွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒါဇာလန်အုပ်ချုပ်ရေးမှူးလန်ဆန်းဆယ်လာကသေဆုံးစရင်အယမ်းမြင့်တက်လာမှာကိုစိုးရိမ်မိကြောင်း AFP မှာဝန်ခံပြောဆိုထားပါတယ်။ကယ်ဆယ်ရေးစတင်ပြီးတိတ်မကြခင်မှာတင်အလောင်း18လောင်းကိုတွေ့ရှိခဲ့ပြီးရှီခဲတိုက်ပိုးခဲ့ရကြောင်းသူကပြောပါတယ်။တူညီတဲ့နေရာမှာပဲ2019ခုနှစ်ကလည်းအလားတူအမိုက်ပုံပြိုကျမှုဖြစ်ပွားလို့လူ10ဦးအသက်ဆုံးရှုံးခဲ့ပူပါတယ်။